ဖြစ်တော်မူသော
ကြောက်စရာကောင်းတယ်မှန်လားဟင်ကြောက်စရာကောင်းတယ်ဒါကြောင့်မို့လို့ဆောင်ရဆင်ကိုလိုမြင်ကြည့်တာ
တော်ဝါလေးအလုံးမတန်းမှာတနာတော့တယ်လို့ဆိုပြားအလုံးတနာတယ်လို့ဆိုပြားဘာလို့လဲဆိုတော့ပုထုဇဉ်တဘာဝကတိတ်စိတ်ကိုလိုလိုက်တာကိုကဲထားလိုက်တော့အဲ့ဒီဒီဇောခဏချိန်မှာပထမဆုံးဆုံးကြတဲ့ဇောကိုပထမဆုံးဟုတ်ပြီနော်ပထမဇောဒီပထမဇောရဲ့သူ့ရဲ့ပထမဇောအနေထားကဘာလို့လဲဆိုလို့ရှိရင်ဒီအထမဆုံးဖြစ်လာခြင်းဘုံဟုတ်မှာယောဂီတို့ခန္ဓာနဲ့ဝိပဿနာဖြစ်ပြက်မဲ့ကြိုက်တဲ့ဝိပဿနာဉာဏ်ဟုတ်ပြီနော်အဲ့ဒီဝိပဿနာဉာဏ်ကအထမဆုံးဉာဏ်ဟုတ်ပြီနော်မှတ်ထားမှတ်ထားယောဂီတို့ရှုနေတဲ့ဖြစ်ပြက်မြင်တဲ့ဝိပဿနာဉာဏ်ဒီအထမဆုံးဟုတ်ပါဗျာအထမဆုံးဟုတ်ပြီနော်မှန်ပါတခါယောဂီတို့ပြုလုပ်နေတဲ့ဒါနအဲ့ဒါနမှာအလူကံပုဂ္ဂိုလ်ကလည်းသီလတမာတိပညာတန့်ရှင်းစင်ကြယ်ရုပ်ဆောင်အဆုံးပေါ့ဖရာအရိယာသူတော်စွာတို့ဏိရောဓတမပမဝင်စားပြီးတော့မှအဲ့ဒီဏိရောဓတမပမထားတဲ့အချိန်ဟုတ်ပြီနော်အဲ့ဒီအချိန်ကဘာလဲမျိုးတခုမှတော့လူကံပုဂ္ဂိုလ်ကပြောရနော်အနည်းဆုံးအရဟတမအရဟတဘုံတည်သေးရင်တော့မှသောတာပတိမေကြားထားတဲ့ပုဂ္ဂိုလ်တွေသောတာပန်တို့ရဲ့စိတ်နေစိတ်ထားခုနပါရှိတယ်ဘုရားရှင်အာရမူလပဏ္ဏတပါဠိတော်ဒါဘုန်းကြီးတို့ဒီကောတံပိတုမဟာပစ္စဝကနာကုဉ္စေဘောတောတံပိစနိစ္စကခုနပါအဲ့ဒီတောတံပန္နုရစနိစ္စကခုနပါမှာနမတိတောရမန်တိမီတဲ့ပုဂ္ဂိုလ်ကတောရမန်ပုဂ္ဂိုလ်ကစိပိုင်းလုတာပဲလေဟုတ်လားဟင်အဲ့ဒါဝိတ္တကာလို့ဆိုခုနနဲ့တမိယတောရမန်ပြီးရဲ့စိပိုင်းတော့ရှောက်လို့မရဘူးအဲ့တော့အသက်60ပါနဲ့ဒီလုပ်နေတာပဲစီပိုင်းရ။အနာတမီပတိ။အတူနဲ့ပွားရမှာစီပိုင်းလုပ်နေတာပဲ။ယတ္တသလုံသားလို့စိတ်တူချွေလို့။ဇောတိကလို့သတိလာလို့တိတိလာလို့ကောင်းနာလို့အကုန်အရိယာလို့ပဲဟုတ်လား။စီပိုင်းရဲ့အကုန်လုံးတာပဲ။လုပ်ကြတယ်။အဲ့တော့ဒါပေမဲ့သောတပန်ပုဂ္ဂိုလ်က"ဩငါတမီကိုစီပိုင်းရဲ့လုပ်တာလေ။စီပိုင်းလုပ်တယ်ဆိုတော့ဘာပဲပြော။ဟိုလောဘနဲ့ပြောလိုက်ရတဲ့ကံဒီဒေါသနဲ့ပြောလိုက်ရတဲ့ကံဒီမောဟနဲ့ပြောလိုက်ရတဲ့ကံဒီဒီစမရှိလားရှိတယ်အဲ့တော့လောဘဒေါသမောဟနဲ့ပြောလိုက်ရတဲ့ကံဒီရှိနေတဲ့အခါကျတော့ဒီတော့ရမှာပြန်လာတော့အလုံးသိနေတာအတိုင်းပဲလေဒိဋ္ဌိနဲ့စိတ်ကစားဒေါသကံပြန်လာမှာမဟုတ်ဘူးဒိဋ္ဌိနဲ့စိတ်ကစားပါဗျာတော့ဒိဋ္ဌိနဲ့စိတ်ကစားတယ်ပြန်လာကျန်နာမှာဒီပဲလေဟုတ်ပြီနော်အဲ့ကျန်နာမပြန်နိုင်တဲ့အခါကျတော့ဟောတော်ရမန်တည်ထားတဲ့ပုဂ္ဂိုလ်ကညာရောက်ပြီးလူကျင်တဲ့တက်တယ်ပေါ့နော်ဝိဉ္ဇဉ်ကဖြစ်ပြီနော်ကာယဝိဉ္ဇဉ်ကစိတ်တဝိဉ္ဇဉ်ကဥရိဝိဉ္ဇဉ်ကဒီဝိဉ္ဇဉ်ကတော့မဟုတ်နော်အဲ့တော့ကဲလူကျင်လဲပြီကဲငြိအောင်လုပ်ပါအောင်မယ်နှလုံးသွင်းလေးကွာဒီလိုလာတာဟိုလူတွေလိုအာဘော်လုံပြီးတော့ငါဖို့ဝင်စားပါလေလို့လာဘူးပါဠိမှာမပါဘူးကလည်းလူတွေအာဘော်လုံနေမက်စစ်မက်စစ်ဖို့နေစစ်တဲ့အရှင်များကတရားဟောမှာနော်ရှင်ရတရားဟောမှာခရားဟောမဟုတ်တာကိုမပြောမိစေနဲ့လူရဟောပြောတယ်မက်စစ်မက်စစ်ဘာနဲ့စစ်ဖို့နဲ့စစ်ခရားကလည်းမပြောဘူးဖို့ဝင်စားတာမှိုင်းမှမနေဘူးမိစားနဲ့ထုံချင်ဟာဒုက္ခဟုတ်တယ်ဖို့ဝင်စားတဲ့အရိယာကဟေ့ငါဖို့ဝင်စားလို့မဟေ့ဒါဟေ့ဒါဟေ့ဒါဟေ့ဘယ်အရိယာမှလည်းမပြောပြောရင်လည်းအရိယာကိုပြောဘောပါလားအရိယာအစစ်ကလည်းပြောပြောလိုက်ရင်လည်းအရိယာပေါ်လို့ဟုတ်လားနော်ကျုပ်ဖို့ဝင်စားပါလေဦးမယ်ကျုပ်မလုပ်ပါလေဦးမယ်ဆိုအတူရနေတယ်အရိယာအစစ်ဒီဘယ်တော့မှအဲ့လိုအာဝဏ်နမစကားကိုပြောလို့ခရားလည်းပြောမှမပြပါဘူးဟုတ်လားဟာဆင်းရဲလို့အလုပ်ဒီပါလေပြင်ဝင်ပြင်ပြမှာမဆုံးမဟောတာပြလိုက်တဲ့ဆောင်းစရာရှောင်းစရာလေးပြပိတာရှိပါရှိလားဘာသာရှင်တို့အကုန်လုံးပြည့်တဲ့အကုန်လုံးညတိဆိုတာကမှတော့ねဉာဏ်ဖြစ်လာတဲ့ပုံစံတွေဟုတ်လားလေကဲကောင်းပြီအဲ့တော့ဒီသောတာပန်တည်နေတဲ့ပုံစံပေါ့နော်အောင်ငါငြိမ့်အောင်လုပ်ပါအောင်မေးဆိုတာကဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြတ်ဆိုဖြစ်ပြက်အဆုံးဖြစ်တဲ့နေ့မှာအောင်ပြူသူ့အတိတ်ကနေသူပေါ့ငါတဏှာကြီးတော့ငြိမ့်အောင်လုပ်ပါအောင်မေးနာနာနိုင်လားနီးအောင်လုပ်ပါအောင်မယ်နီးအောင်လုပ်ပါအောင်မယ်ဆိုတော့မှရှိလိုက်ဟိုယောဂီတို့ပုံမလို့ကျင်စဲပုဂ္ဂိုလ်ကြတော့
ဖြစ်ပြင်းမဲ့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 တနင်္လာနေ့ဘယ်လောက်ရောက်တော့ကလေးနောက်ရကြတယ်လို့ကိစ္စပြရှိပါတယ်ဒီဆိုတော့မှအဲ့မှာတရားဖြုတ်ပြီးတော့ဘုရားဥစ္စာပြီးတော့မှနိုင်လိုက်တယ်အဲ့တော့ယောဂီတို့ပုံကြီးတို့ကတော့ကျင့်စေပုံကိုယ်လေးဆိုတော့ဖြစ်ပြက်မဲ့မြင်ပြီးတော့လေတရားကြီးတစ်ခုကိုအဆုံးတတ်တယ်ဟုတ်ပြီနော်တောတန်တန်တည်ရတဲ့ပုံစံအဲ့လိုဖြစ်ပြက်မဲ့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 ဖြတ်နာမနဲ့တော့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ရှုရင်းမဲ့ဖြတ်တော့ခါပဲဖြစ်ပြက်အဆုံးကိုအာရုံပြုနေလိုက်ဖြစ်ပြက်ပြီးအဆုံးရနေပါလေအဲ့ဒီမှာအာရုံပြုနေတာဖို့လို့ခေါ်တယ်ဘာလို့ခေါ်လဲဖို့ပါပါအဲ့ဒါကတော့ဖို့ဝင်စားတယ်လို့ခေါ်တာတို့တော့မတော်ပါဠိကမှာငြိမ်းအေးအောင်လို့ပေါ့လို့မယ်လို့လုံးတယ်မှတ်ထားရှင်ဟုတ်လားအော်ယောယောကြောက်ယောယောတယ်မှာကိုမပါစီနဲ့စာရီတင်ထားတာလူတွေယူသားစွာမတိလို့မာရင်မေတ္တာကရုဏာနဲ့ပြင်ပေးလို့ဝိစာဥဒ္ဒပါတိလူတယောက်ဒီဝိစာဥဒ္ဒပါတိဖြစ်ဖို့သူ့ကိုမှန်တာကိုလည်းပြောပြပေးရမယ်မာနေတဲ့အယူဝါဒကိုလည်းပြောပြပေးရမယ်ဒါမှဒီယောဂီကမှန်တာလည်းဒီမာတာလည်းဒီတော့မန္တာကိုလည်းဆောင်နေတယ်။မာရကိုလည်းရှောင်းနေတယ်။အဲဒီကြမှာသူဝိနဝိစာဥဒ္ဒပါတိဖြစ်လို့ပေါ့။မန္တာတကူလည်းပြည့်နေတယ်။မာရကိုမတိမရှောင်နိုင်ဘူးနော်။မှန်ပါဗျာ။အဲဒီမှန်တယ်ခြင်းပြီးမာရမတိလို့မရှောင်နိုင်မဲ့အမားလမ်းကြောင်းမှာမျောနေတယ်လို့အများကြီး။ဟုတ်လား။ဟုတ်ပါဘူး။ဒီလောကမှာလည်းကြီးကြီးဒီလိုမျိုးများကြီး။ဒါကြောင့်ဝိစာဥဒ္ဒပါတိဆိုတာ။မန္တာကိုလည်းတိရမယ်မှားရမယ်တိရမယ်ဆိုဝိဇာဉာဏ်ရင့်ကျက်လာတဲ့ပုဂ္ဂိုလ်များကြတော့မှန်မှန်တိရင်ပြက်ပြက်သားသားဆုံးဖြတ်တယ်မှားတာတိရင်ရဲရဲရင်းရင်းနောက်ဆုံးဖြတ်ဆက်လို့ရှင်းနော်မှန်ပါလားအဲ့တော့ဒီကျင့်စဲပုဂ္ဂိုလ်ကြတော့ဖြစ်ပြက်မယ်ဖြစ်ပြက်မယ်အဲ့ဒါဥပဒနာမယ်ဟုတ်ပြီနော်တို့ထုံးစံအတိုင်းဆိုရင်ဖြစ်ပြက်မြင်ဖြစ်ပြက်မို့ဖြစ်ပြက်ဆုံးဖြစ်ပြက်အဆုံးလို့မြင်တာကမဲ့ဖြစ်ပြက်ကိုမုန်းတာကလက်ပင်နာဟုတ်ပြီနော်မဟုတ်ဘူးဗုဒ္ဓဉာဏ်လက်ပင်နာဉာဏ်မဲ့ဉာဏ်ဒါကလုပ်ငန်းစဉ်တိုင်းပါလားဟုတ်ပါဘူးဥတုစဉ်တွေကနေတော့မှသောတာပန်ပြီးခြင်းနဲ့ဆိုရင်ဘယ်နှစဉ်လဲ၃စဉ်ဖြစ်ပြက်မြင်တဲ့ဉာဏ်ဖြစ်ပြက်မုန်းတဲ့ဉာဏ်ဖြစ်ပြက်အဆုံးမြင်တဲ့ဉာဏ်ဘယ်နှစဉ်ဉာဏ်ကြလို့ရှိရင်ဥကောကတရေ360ကျေးဇူးရှင်မဟုတ်ဆိုတော့ကြာကြီးဟောကြားတော်မူထားတာရှိပါလေ1360 1360တမာဒိဋ္ဌိ5မျိုးမဲ့နောက်မှလိုက်တော့ကိုနဲ့ဝိပဿနာနောက်မှလိုက်တော့ကိုဆိုတော့မှအမှန်မနည်းညပြန်လာဘာရှိပဲကဘုရားကျေးဇူးရှင်ဆိုတော့ပြရဲ့ဥပမေတ္တရာအတိုင်းလောကီမဲ့နဲ့လောကုတ္တရာမဲ့ထူးခြားအောင်ဆိုတော့မနည်းညသိနိုင်လားမနည်းညမနည်းညအဲ့ဒီနောက်ကဖွင့်ရမယ်တရားကတရက်360နဲ့1360ဖွင့်ရမှာဖွင့်လိုက်တာကအနတ္တလက္ခဏာကိုဖွင့်တယ်စပုတ်360အဲ့ဒါပါပဲတရားကိုဖွင့်တယ်တရားမနာဘူးဆိုတာသိတာအဲ့ဒါဘုန်းကြီးအဲ့လိုဖြစ်ကြတာရှင်များတို့တရားကိုဖွင့်တာဓမ္မတတိကကောင်းကောင်းဖြစ်ချင်လေစက္ကန့်ဆာစက္ကန့်ဆာဆရာတော်ဥက္ကမလာကအဲ့ဒီစက္ကန့်ကနေတော့ဓမ္မတတိကစီဒီဂျိုးစရောပြရဲ့အဆက်ခန်းကနေမှဓမ္မခန်းကဖြစ်တာတို့ပေါ်တို့မကုတ်ဆရာတော်ဓမ္မဖြစ်တဲ့ပိရိတုနာချောင်းဆရာတော်ဆရာတော်ဥတုနာစခိုင်းနာပြီအဲ့ဒီဆက်ခန်းကနေမှဓမ္မခန်းကဖြစ်တာအမေနိုင်ငံကျော်လေးကြီးလဲဆရာတော်စီဒီဂျိုးစရောပြရင်အဲ့ဆက်ခန်းကနေဓမ္မတတ်တာဟိုဂျန်ကဒုဓမ္မကတိကပြန်ကြည့်လိုက်ပထမရှင်ကသူ့လက်ရက်လမ်းမှာဆက်ရင်ခွန်းရှင်းစရာမဟုတ်လေ။နောက်ကဘယ်တရား။အဲ့ဒီလိုရှင်းစရာနဲ့မုခဆော်ပြရဲ့တရားကို join ပြီးတဲ့နည်းပညာ။အဲ့ဒီပညာမရရင်ရှင်များကဓမ္မကတိကကောင်းတယ်လို့ဖြစ်နေတယ်။ရှင်းလား။ဒါဖြစ်လို့လဲဆိုတော့ psychology ဘယ်ညာဘယ်တရားဟောတယ်ဆိုတာကိုရှင်းလို့ချမပြနိုင်ဘူး။အဲ့ဒီလိုကိုယ်တတိတရားဓမ္မတွေကို psychology ရဲ့ဂုံကျေးစုကိုချမပြနိုင်တယ်များကာလပတ်လုံးနာမည်ကြီးလေအတ္တကြီးနာမကြီးလေအတ္တကြီးလေငါတော်လို့ငါတက်လို့ငါတိလို့အောင်းမြင်တာပေါ့
အဲ့ဒီအတွေးလေးဝင်လိုက်တာနဲ့ငါကျဆင်းတော့မယ်လို့ဆိုထားလိုက်ရှင်လားအရှင်များတို့ဓမ္မပဋိကသင်္นานသင်ပြရတာဘုန်းကြီးဆရာဘုန်းကြီးဉာဏ်ဉာဏ်ဉာဏ်ဖြတ်ပြီးတာပညာတတ်တယ်အရှင်များတို့ပညာမှာပါတယ်စိတ်ကဟမ်ကိုကိုညောင်းနေဆွဲချက်မှာဘယ်လိုလဲမသိဘူးမှန်လားခေါင်းဆောင်ကောင်းတယောက်ဖြစ်ချင်းရဲ့အောက်လက်ငယ်သားနဲ့ညီနိုင်နိုင်တဲ့အခြေချရှိရတယ်။ခေါင်းဆောင်မှုဤပညာတဏ္ဍာရကိုစတာလိုက်ခြင်းမနိုင်။ဟုတ်လား။ခေါင်းဆောင်မှုဤပညာတဏ္ဍာရဲ့နံပါတ်၁အခြေခံအကြောင်းလေးညီနိုင်ခြင်းကိုလက်ခံပေးရတယ်။ဟုတ်ပါမလား။အမြင်အမျိုးမျိုးရှိကြတယ်။ဒါကြောင့်မလို့ဒီတို့လွတ်လွတ်တဲ့ခါမှာတိတိကျကျအနှစ်သာရရှိတဲ့လုပ်ငန်းတွေဆောင်ရွက်ဖို့တကယ်အရေးကြီးပြည့်ဝတယ်ဓမ္မအဋ္ဌာဏနဲ့ရအောင်ကိုယ်တိုင်နဲ့စူးစမ်းဖို့ဘယ်လိုလဲလို့လားဘယ်လိုလဲနော်ဒါဒီအများကြီးချင်တယ်ပေါ့ဗျာဒါဖြင့်ဓမ္မအဋ္ဌာဏလေးဆရာတော်ဗျာဘုရားစက္ကန့်ကနေထွက်လာတာဘုရားစက္ကန့်ကနေထွက်လာတာဒီကနေ့ဘာလို့အောင်မြင်တာလဲယူလို့အောင်မြင်တာဘာလို့အောင်မြင်လဲဟုတ်တယ်ယူယူတုခဲလုံငန်းတစ်ခုပေါ်မှာယူတုခဲအရောက်မရှိဘူးအခဏနာသဘာဝကြီးထောင်တာဖက်ပြီးအားပေါ့တို့ထောင်ချမှာဟောနော်ဟောနော်တို့လေးထောင်ကိုမလားအခါချမ်းတခါမင်းနဲ့သုံးနိုင်ထူပါလေရှင်ပြန်ပြီးတဖာတဲ့ညာပေါ့ကိုလေ့ကျင့်နေလာရင်ဟောကာပေါ်ကြီးလာခဲ့တဲ့နန်းစီကိုပြပြတာဟောနော်ရှင်နဲ့အောင်မြင်ပါပါအလုပ်ကိုကောင်းကောင်းလုပ်ပါရှင်မြတ်ရဲ့နှလုံးသားကိုပြည့်တည်ပေးမှာကမောင်တုနနာပေါ့ဘယ်သူကမှပြည့်တည်ပေးလို့ညာကိုယ်နှလုံးသားကိုကိုယ်တိုင်းနဲ့ပြည့်တည်ပေးတာဘာနဲ့ပြည့်တည်မလဲအလုံးနဲ့ပြည့်တည်ဓမ္မနဲ့ပြည့်တည်ဟုတ်လားတရားကိန်းရဲ့အာလုံးနဲ့ညီနိုင်လို့ရပြီဟုတ်ပြီနော်သူများနဲ့ပြည့်လို့မရဘူးဆိုတဲ့ပုဂ္ဂိုလ်မှာတရားကိန်းတရားကိန်းနဲ့တရားကိန်းနဲ့ညီနိုင်လို့ရนี่นั่นก็ไม่ได้ข้องส่งเนี่ยนอกมานอกไล่อยู่ว่ะไอ้เส้นนี้เสียก่อนพอป่ะล่ะครับเนี่ยนะข้องส่งข้องนี้ผิดจักล่ะสิพอป่ะเนาะแต่ต้องพูดเนี่ยพอป่ะแต่ต้องรู้ที่วิบัติมันปกมันได้มั้ยเนาะผิดเป็ดเนี่ยเป็ดหมอผิดเป็ดแล้วปุถุชนน่ะอริยะก็ได้ครับเนาะอริยะผิดไปได้ปกปู่ก็คุณน่ะก็เนี่ยอย่างลบปาดมั้ยสมมุติอย่างဖြစ်ပြက်မယ်ဖြစ်ပြက်မယ်ဖြတ်ဖြစ်ပြက်ဆုံးတော့ဘူးဝိပဿနာနာမလိုက်တဲ့ဘုလို့ခေါ်တယ်ညာဆရာလေးကပါတယ်ဟုတ်ပြီနော်ဝိပဿနာနာမလိုက်တဲ့ဘုပါမိမိအတိတ်ထံအတိတ်ထံလောက်အချိန်ပေါင်းများစွာကြာနေတော့ဟုတ်ပြီနော်တဏှာကြီးဘုကစားလို့ရတယ်ပြောလိုက်ကြပါရှင်းလားမင်းနမတက်ကျဖို့ကြရချင်းစကားပြတာလေဒီကတ်တန်ဒီကတ်ဖလာတမတတိယအဲ့လိုရှိပါစီလားဝိပဿနာနမလိုက်တဲ့မင်းနမလိုက်တဲ့ဖို့ကတော့နှစ်ကြိမ်သုံးကြိမ်ဆိုလို့ကျနဖြစ်ပြဆုံးတဲ့တော့တို့ဟောဆုံးဖို့လို့လည်းဆုံးချက်တဲ့ဆုံးတဲ့နေလို့ပါပါဆက်ဆက်အဲ့ဒီလေအမှုလိုက်တာအဲ့ဒီအာယုပြပြီးတယ်ချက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 ်ဖြစ်တဲ့ကြည်မြင်လာတာဟုတ်ပြီနော်အဲ့ဒါကမင်းနောက်မှလိုက်တဲ့သူကျေးဇူးရှင်ဆရာဖျားကြီးဟောသွားလို့ဒီလိုကျေးဇူးဆက်တာပါကိုတိကိုတက်နေဘယ်လိုပြောပြောဒီလိုအမျိုးကျေးဇူးဆက်နေလဲဘယ်လိုနည်းနည်းလဲတရားကြီးဟောတဲ့ကမှာယူတာပါကိုမြင်တယ်လို့ကိုတိတယ်လို့ကိုတက်တယ်လို့မလုံမိပါစေနဲ့မလုံမိပါစေညီတော်မယ်ညီတော်မယ်တတိခါနော်ရှင်မြတ်တရားဟောတာဝါချင်းကိုနဲ့ကိုပြန်တရားဟောတာမှာဟုတ်ပြီနော်ဒီနေရာမှာတက်အရေးကြီးတယ်အရေးကြီးတဲ့စကလုံးတုံးပြီဆိုရင်မဟုတ်ဆရာတို့ကတိခါပါဘယ်နည်းဘယ်ရစဘယ်တရားမှာစရင်ဟောခဲ့လို့ဦးဇင်းနာကြည့်သူစကားပါဒီလိုလေးယူယူတာတာဝန်ခံပြီးတော့ဆရာကဘုံနဲ့ကြည့်သူဆိုင်ရအောင်ယောဂီလိုလည်းကျင့်ဆိုင်ရရတယ်အကုံလုံးလည်းတက်ကောင်းတယ်ဟုတ်လားဘာမှပဋိပက္ခပစီအကြောင်းရှိပါဟုတ်ပြီနော်တက်ကောင်းပြီအဲ့တော့
ဝိပဿနာနောက်မှလိုက်တဲ့ပုံကသူကအရင်အတွက်တိုင်းတာမိမိအတိတ်ခံလို့တဏှာကြီးလုံးလုံးတဏှာကြီးဝဲလုံးလုံးနှစ်နိုင်လုံးလုံးရုပ်ဆော့ဆောင်ဘုရားရဟန္တာညာကြတော့ရှင်များမကြားဘူးလားရှင်များလည်းဒီခုနှစ်ရက်လုံးလုံးဆိုပါလိမ့်နော်ဟုတ်ပြီနော်အေးဒါပါလို့ဆိုတော့ဒီအဲ့ဒါငြိမ်းအောင်လုပ်ပါဖို့မင်းဆိုတဲ့အချိန်မှာအဲ့ဒါမိတော့တမပါဝင်စားနေတဲ့အချိန်ကိုဝင်စားနေတဲ့အချိန်အဲ့ဒီအချိန်မှာကာယကဒုက္ခစိတ်ကဒုက္ခအကုန်ငြိမ်းကလေးရတဲ့ရေးချပါဟုတ်လားနော်ဟိုဘိုက်စားတဲ့သဘောလိုပေးပေါက်ချင်တဲ့သဘောလိုစတယ်နော်မစင်စွန့်ချင်တဲ့သဘောလိုခေါင်းကပ်တဲ့သဘောလိုကိုယ်နဲ့ကနာလို့ဒီနေရာအောင်လို့အားလုံးကာယကတ္တကရင်ရေးရေးတယ်တလားကျန်တဲ့နာလို့နိုင်ပြီလားလို့စသည်အဖြစ်ဟလာစတိကတ္တကရင်လည်းပါလေရေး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 ချင်ဟုတ်လားအခုနော်စိတ်စိတ်တိတ်စိတ်ကြစားရုပ်တို့ကြီးချုပ်ရငင်းရတိုင်းရပါလေအင်းစာကားလို့ဆိုလေဟုတ်လားစိတ်စိတ်တွေစိတ်တွေရှူရတဲ့ဘောရှိုက်ရတဲ့ဘောရင်းအေးတကယ်ကိုရှူရတဲ့ရှူစိတ်ကိုရှိုက်ရတဲ့ရှိုက်စိတ်အဲ့ဒီစိတ်စိတ်တွေစိတ်စားရတဲ့ချုပ်ရရင်းရတဲ့ရနေပါလေအဲ့ဒါနိဗ္ဗာန်အာရုံပြုငြိမ်းအေးအောင်လုပ်ပါအောင်ဘာလို့ငြိမ်းအေးနိုင်လဲဆိုတော့ဖြစ်ဒုက္ခဖြစ်ဒုက္ခရုပ်ရဲ့ဖြစ်ဒုက္ခပဲဒုက္ခစိတ်ရဲ့ဖြစ်ဒုက္ခပဲဒုက္ခစိတ်တွေရဲ့ဖြစ်ဒုက္ခပဲဒုက္ခဖြစ်ပြတွေ့ရဲ့ဆုံးတဲ့ကောင်အာရုံပြုရှင်းရှင်းလားအဲ့ဒီလိုကျင့်စဉ်ပုဂ္ဂိုလ်ဟောအနေဆုံးတော်ရမှာပါနော်အဲ့လိုအနေဆုံးတော်ရမှာတည်ထားတဲ့ပုဂ္ဂိုလ်ရဲ့និရောဓကမ္မပါဝင်စားတဏီငြိမ်းအေးအောင်အာရုံပြုပြီးတော့မှအဲ့ဒီကနေမှထလာတဲ့သူတော်ကောင်းကြီးများကိုလူရတိုင်းရအလူကံဘက်ကပထမဆုံးထိုင်တယ်ပထမဆုံးပြောနေတာဟုတ်လားသူကဟိုချက်ချင်းနဲ့ငင်းကျူးနေတယ်ချက်ချင်းနဲ့ငင်းကျူးတယ်ချက်ချင်းနဲ့ငင်းကျူးပြီးတယ်တော့ဟိုကိုယ့်ဘက်ကလည်းပြည့်စုံမှာအလူကံဘက်ကလည်းပြည့်စုံမှာလူဘဝဝိထုကလည်းပြည့်စုံမှာဟုတ်လားဒါကြောင့်အလူဝင်းပုဂ္ဂိုလ်ကလည်းပဲသစ္စာပြည့်ပြီးလူအလူကံပုဂ္ဂိုလ်ကလည်းပဲခုနပြောလို့ဒီတော့ကမှာပါတနည်းပြငြိမ်းအေးတဲ့သဘောတရားအာရုံပြုပြီးတော့မှအဲ့ရနေထလာတဲ့ပုဂ္ဂိုလ်ကိုသူတန်းအာလူကိုရတာမျိုးပေါ့မဘယ်ပုဂ္ဂိုလ်ငြိမ်းအောင်လုပ်နိုင်တယ်ဘယ်ပုဂ္ဂိုလ်ကအရိယာဘယ်ဥပမရိယာဆိုတော့ဘယ်ပုထုရှင်ကဘယ်သိနိုင်မလဲဟုတ်လားနော်တို့တော့ညာလဲပဲတို့တူတဲ့အခါမှာတန်ကတ္တဒီမှာတဏ္ဍကုံအောင်ပြုပြီးနော်တန်ဃာတို့အာရုံပြုလိုက်ကြတဲ့ကွာအရိယာတဏ္ဍာသမုဒိတဏ္ဍာအကုန်ပါပါရှင်လားအကုန်ပါပါအကုန်ပါပါဒါကြောင့်လို့ဘယ်တော့လို့ပုပ်ကိုကြီးကိုမြစ်ပြီးမလူမိပါစေနဲ့တန်မှဂုံကိုအာရုံမြစ်ပြီးလူမိကြပါစေပထမဆုံးဟက်စီခြင်းလို့ပါအဲ့ဒါကုသိုလ်ပထမဆုံးအလူကံပုပ်ကိုကလည်းတန်ရှင်းအလူဝိပုပ်ကိုကလည်းတန်ရှင်းလူဝိဝုထုကလည်းတန်ရှင်းအဲ့ဒီလိုအကြောင်းတုံးမှညီညွတ်ရင်အဲ့ဒီကုသိုလ်ဒီပထမဆုံးထိုင်ဟုတ်ပြီနော်နောက်တစ်ခါအကုသိုလ်ပထမဆုံးအကုသိုလ်ပထမဆုံးကတော့သူအလုပ်တည်နေတာပါလေပင်စံနတ္တယကံကြီးနာမကျူလို့ရင်အဲ့ဒါပါလေအကုသိုလ်ပထမဆုံးဟုတ်ပြီနော်အကုသိုလ်ပထမဆုံးပဲသူကလည်းပဲဒီပထမဆုံးရဲ့အရေးချင်းကဒိဋ္ဌဓမ္မဝိရဏယကံဒိဋ္ဌဓမ္မဝိရဏယကံဆိုတာမြန်မာလိုပြန်ရင်ဒီဘဝဒီကံနဲ့ချက်ချင်းလည်းငင်းအကျိုးများဟုတ်ပြီနော်မှန်ပါဗျာဒီကောင်ကဒီခဏနဲ့ချက်ချင်းလည်းငင်းအကျိုးပေးတာကိုဒိဋ္ဌဓမ္မဝိရဏယကံခုနသောဆိုတဲ့စကားနဲ့ပြောပါစောလေပထမသောပါစောလေပထမသောပါပထမသောဖြစ်ပြီဆိုရင်ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်ပထမသောထိုက်ပြီးတော့ဟိုဝိပဿနာတကယ်ဖြစ်ပြည့်မြင်တဲ့ဝိပဿနာဉာဏ်လာတော့ပထမဆုံးပြချတယ်ဟုတ်လားအဲခွန်ကြီးတို့ကဒီတချို့ကြတော့ဇံကိုပထမဆုံးလို့တော့တုံ့ကြတာပေါ့နော်ဇံကိုပထမဆုံးဆိုရင်အရှင်ဒုဒ္ဒပယ်ကြတယ်မရှိဘူးများဟုတ်လားဇံပထမဆုံးဆိုရင်ဘာလို့လဲဆိုတော့သူလုံးလိုက်တဲ့ဘုရားရှင်ကိုလို့မြည်ကြောင်းမုန်းစင်ထူလိုက်တယ်ဟဲ့ဒီ
ပင်စံနဲ့ကံညာတဲ့ကဖယားရှင်ကိုစော်သားလေအဲ့ဒီအကုဒုကံကသူ့ရဲ့ဇံပထမဇောချက်သူပို့တော့ချက်ဟုတ်လားဒါကြောင့်မလို့အရှင်လက်လက်ပါမျိုးပါဘုရားဇံနာပထမဇောအစစ်မှန်ဆိုရင်ဘယ်မျိုးမျိုးကြောင့်လဲအကြောင်းရှိတယ်ဟုတ်ဇံပထမဇောသူဓမ္မပြဖို့မှာပေါ့ရှင်းလားအခုတော့အပယ်လေးကိုကြားသွားအာလုံးမိတဲ့အတိုင်းပဲရှင်းမရှင်းလားရှင်းပါရဲ့ဇန်နေနေကတော့ဒါတေချာပေါက်ပထမဇောပဲတေချာပေါက်ပထမဇောပဲဆိုပြောပြီးနေတယ်အရှင်လက်လက်နဲ့ဇန်ရှော့သွားတာလည်းအများကြီးဟုတ်လားအများကြီးရှိပါတယ်ဘယ်ကောင်းပြီအများကြီးတော့ဒီလိုဖြစ်တာအများကပထမဇောဆိုလဲဇောလိုက်တာပေါ့တွတ်တော့ပထမဇောချင်းတူတူနဲ့ပင်စံနဲ့ရကံကြီးထိုက်ထားတဲ့ပထမဇောကပိုထက်တယ်ဆိုတာကိုဒီနေရာမှာပြောပါလားမှန်ပါဗျာယေရှုမိုးပြန်ရှေ့ကဘာလေးစားနောက်ကဘာလေးစားဇာနလာပြီအဒီဝိဒအပင်ကြီးနေရနေတဲ့ဇာနလာပြီပုဂ္ဂိုလ်ကြီးကမှကြည်စမ်းဖယားရှင်ကိုစော်ကားမိတဲ့ပင်စံနဲ့ရကံကြီးနားပါလားဟမ်ဖယားပြန်မှမိတဲ့ကံကြီးထိုက်သွားတဲ့အတွက်ကြောင့်လို့ကြည်စမ်းဓမ္မပြီခံစားခွင့်ညာလေးရလားရပါပါဘုရားအာကုတ္တပထမဇောပါချက်ချက်ကြောက်စရာမကောင်းလားကောင်းလားဒါကြောင့်အာကုတ္တပထမဇောဒီမာတုကာကပိတုကာကလောဟိတုပါကမံကပိတုကအလားရဲ့အဲ့တော့ဒီအလုံးတူတော်ကောင်းလို့ပြောလို့ပါအလုံးမတန်ဒီကြောက်စရာကောင်းတယ်အရိယာကိုပြောမှာပြမဆောင်ရမိတဲ့ကံဒီမိဘကိုပြမဆောင်ရမိတဲ့ကံဒီအဲ့ဒီကံဒီတော့ဟိုတန်ခါတော်တွေကိုဘယ်ဟာတန်ခါအစ်စ်ဘယ်ဟာတန်ခါကိုလည်းမသိပဲလေဘုံမိဘမိပါစေနဲ့မှန်ပါဗျာပေါ်ကြပါတန်ရပါတော့ဘုံအချင်းချင်းအမှန်တရားတန်နိုင်ငံလုံးတွေပေါ်တယ်မှန်ပါဗျာဟုတ်လားမှန်ပါဗျာတိတ်ချောက်စရာကောင်းနေတယ်အဲ့ဒါကပဲအကြောင်းမာတုကာကပိတုကာကလောဟိတုပါကတန်ခါအဲ့တော့ဒီပင်စံနဲ့ရကံလေးတခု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 ကျွလုံးနေလို့ရှိရင်ဘာလာလဲအလုံးလမ်းကြောက်ဆံမကောင်းတာကောင်းလားကောင်းပါရဲ့ဗျာဒီဒါကြောင့်မလို့အန္တရာယ်၅ပါးမှာလေအရိယပါဝန္တရေဆိုမပေါ့လားကောင်းပါရဲ့ဗျာဘာလဲအန္တရာယ်၅ပါးမှာလေအရိယပါဝန္တရေအရိယကိုစောင့်ရတဲ့ပါတော့ကံအရိယစောင့်ရတဲ့ကံပါဗျာအဲ့ကြောင့်မလို့ဟဲ့ဒီပင်စံနဲ့ရကံကြီးမာမာဒီစောနဲ့ပြန်ပါစောလေဘာပဲကံစောလေဘာလို့ဘာလို့ပြောပါလဲဘာလို့မတော်လဲဘာလို့ပြောပါလဲဘာပါ့မလဲဘာလဲရှင်းရှင်းလားရှင်းပါလေဒါကြောင့်မလို့ပထမဆုံးမှာဝိပဿနာဉာဏ်ဖြစ်ပြက်မဲ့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 အဲ့ဒီနော်ဟာပါဗျာဒါဒီပင်စံဉာဏ်ကံကြီးတာဖြစ်တယ်ဟုတ်ပြီနော်ဟာပါဗျာကျန်တဲ့ตายีตมีสีวายจองဖြစ်ထားတဲ့အဟုတ်တို့ကြီးအကုန်လုံးကိုအဲ့ဒီဝိပဿနာပထမဆုံးအကုန်ဖြစ်ချာရှင်းလားရှင်းပါဘူးဒါကြမလို့ဟိုတမ္ပတ္တိကလို့နှစ်ပေါင်း55မျိုးလူတက်လာလीနောက်ဆုံးအရှင်သာရိပုတ္တရာဟောကြားပြီးတဲ့ခန္ဓာညောင်းသစ္စာတရားနာကြားမှတ်လာပြီဒီကလေးပဲပြင်ဆင်ရတယ်ဒီကလေးပဲနှလုံးစမ်းကြည့်ပါလေဟာဒီကလေးပဲသစ္စာတရားနာလဲဒီကလေးပဲအနာဂတ်ပြီးတယ်ဒီကလေးပဲအတိတ်ရဲ့ဝိကျွေးရဲ့အကြောင်းလို့ဘလူးမကငွားရောင်ဆောင်နေခွေလို့တည်တယ်ဟလားသူရဲ့မဟာစေမန်းနဲ့လုံးလုံးတက်တာအကုဒုကံတိုက်တာအကျိုးပေးမယ်ဆိုရင်တမတတိကအပယ်လေးပါးကလို့ဆရာအကြောင်းဒါပေမဲ့အဲ့ဒီအကုဒုကံကြီးတွေကိုဘယ်သူကဖြတ်ချလဲညာညာပထမဆုံးဟုတ်ကလားဟုတ်ပါပါဝိပဿနာမှာအစစ်တက်သွားတယ်ဝိပဿနာဉာဏ်သောတာပတိပြီးတော့တက္ကံမီအနာဂတ်ဟုတ်လားဒါပြတ်ချက်ချတယ်ဟုတ်ပါပါရုပ်ဆောင်ဆုံးလို့ဒီအချက်ပြက်မဲ့ကိုက်ခိုင်းတာမှာကိစ္စမလျော်အကြောင်းပေါ်ရေမတော်ကိစ္စမလျော်ဟောဒီမှာတော့မကြည့်နေအောင်လို့ပြောတာဘဝအစွန်တမလုံးတွေထူးချင်အန်လာနတ်ကြီးရောက်ပြီဟောဖြစ်ပြက်မဲ့ဖြစ်ပြက်ဖြစ်ပြက်မဲ့ခန္ဓာဉာဏ်ရောက်ပြီးဖြတ်ဆုပ်ဆုပ်ကြတာစိတ်သာချနတ်ခန္ဓာစားလို့ရခန္ဓာနဲ့နတ်ခန္ဓာစားလို့နတ်ခန္ဓာနဲ့စားလို့ရတယ်မဖောက်မပြန်တော်တာစိတ်ဒီကံဖြစ်ပြီ။ဟော။နတ်ကြီးလည်းရောက်တော်ရမယ်ဒီ
ဆိုတော့ကတန္တရာလုံးကလုတ်ခဲ့တဲ့အကုသိုလ်ချင်းအနန္တပြန်ပြီးတော့မှဝိကျေခံရအကြောင်းရှိတော့ပါဘုရားဝိပဿနာဉာဏ်ပဋိသမမတေခင်ကဖြစ်ပြက်မဲ့ကျင့်စေအရိယာဖြစ်နေတယ်တေဒီဒုတိယဘာမှာအရိယာဖြစ်တယ်ဟဲ့မှန်ပါဗျာဒါကြောင့်အရိယာတာဝကမှာအရိယာလို့ကျင့်သရှင်မဟုတ်ဆိုတော့ကြာကြာလာမှထားတယ်လားကျင့်စေအရိယာမှာကျင့်ပြီးအရိယာတော့ဟဲ့ဖြစ်ပြက်မဲ့ကာယပြီးတော့မှသုရသိကြပါလေကျင့်စေအရိယာဒုတိယဘဝရောက်လာတဲ့ခါတော့ကျင့်ပြီးအရိယာရှင်မရှင်နာအလုံးတော်ပါရဲ့လားအလုံးမတန်ကြည့်စင်ရတယ်ဒီပဒနာဒါကြောင့်ဝိပဿနာဉာဏ်ကြီးပထမတော့ခဲ့တယ်ရှင်နာတခါသုခကပြောခဲ့တယ်အရှင်သာရိပုတ္တရာကမြေရောဒသမဘာသာကိုစားတယ်ဟုတ်လားဟိုမောကုန်းနဲ့မေပါရိတာကလည်းလေအရှင်ကုန်းနဲ့ဒီရှင်သာရိပုတ္တရာကိုတွေ့တဲ့အခါမှာသစ္စာတိတော်ဗောဓိဉာဏ်အထောက်ပံ့ပေးပါစေအရှင်သာရိပုတ္တရာကသူတို့ကပထမဆုံးလေးထိုက်စေခြင်းတဲ့အခါကျတော့အရှင်သာရိပုတ္တရာကဒီမျက်နှာတည့်ရင်နဲ့ဓာန်ဘုံထူတာလာမှာဟဲ့လူပဲကညံ့လိုက်တာလို့ဝိပန်နေတာမဟုတ်ဘူးနော်ဟာသူတော်အားနေတာပဲဟဲ့မဟုတ်ဘူးပါလေသူကုသိုလ်လေးကိုအတန်းစောဖြစ်နေတယ်အဲ့ဒီမှာရုပ်နံကြောင်ကျုပ်ဖြစ်တယ်အမှဟောတာလေအရှင်တိုင်းတော့ဟောတယ်ဟောပြီးတော့မှပုံကတရားလေးနာလို့ဘောလေးပေါ့ပြီးတော့မှအဲ့ဒီမှာတကလည်းကတော့ဆိုလုံလောက်ပြီးအတန်းစောထက်ပေါ်အကြောင်းအဖြစ်လာပြီဒါနဲ့ဆက်သွားမေပါရိတာကစဲမော်ဒီတကယ်ခမင်းခံတယ်ပဲတကယ်ကိုပဲဟိုစကွဲခမင်းပေါ့ဗျာခင်းကလည်းပုံရင်ချင်းနဲ့တတော့စကွဲခမင်းပုံရင်ချင်းနဲ့ဟင်းရွက်ရေလို့ရုပ်မှန်ပြီးခေါ်တာပေါ့ပိုင်အောင်ဆိုတယ်ဘာပါဘူးနော်အဲ့ဒါလေးအလူခံပေးပြီးတော့မှချင်းမြောက်အဲ့ဒီမှာသစ္စာတရားဟောပေးတာဖြစ်ကြည့်လေအလုကံပုဂ္ဂိုလ်နဲ့သစ္စာတိတော်ဘောဓိဉာဏ်ထောက်မှဖြစ်ပါလေသစ္စာတရားနာပြီးတော့ပြပါလေ။နော်ဥပ္ပတိမျိုးကတော့ကြတော့အထူးပြောစီရမလို့တော့ပေါ့။တော့ဟိုးငယ်စင်တော်ပြီးပြီးပါမိခင်ဖခင်တို့ကျေးဇူးရှိနေတာလက်ထက်ကလည်းမိမကြီးရဲ့အမွေကိုဆက်ပြီးတော့မှခံယူနေတာပေါ့။ဒီဘက်ကအကြောင်းလေးဆိုတာကတို့မိဘကလူထားခဲ့တဲ့ကမ္ဘာန်ချာဒီယောဂိသစ္စာပေါ့။အဲ့တော့ဒီမိဘကြီးရဲ့မိငွေထောက်တယ်ပြောတယ်မကပါဘူးသူညီကိုလေးအားလုံးဥဒမောင်ကအစားရံတော်မှာဆိုရင်လည်းအခိုင်ဥဒမောင်ကဘုန်းကြီးရဲ့နာရီကိုင်းနေရတာနေပြီးတော့မှမယက်တိဆိုတော့မှသာနာပြုလုပ်နိုင်တယ်ကြိုးစားဆောင်ရွက်ပေးနေကြတယ်မိသားစုဖြစ်တယ်အဲ့တော့ပြောချင်တာကဒီကုသိုလ်ကောင်းမှုပြုတဲ့အခါမှာပထမဆုံးဖြစ်ဖို့ဆိုရင်သူတော်ကောင်းတို့ဘာတည်ပြီးလုပ်ရမလဲကုသိုလ်နဲ့အကုသိုလ်မျိုးရှိတယ်မှန်ပါပါဗျာကုသိုလ်နဲ့အကုသိုလ်မျိုးဘာပါ့မနော်ဒီကောင်းကုသိုလ်ကအပေါင်းမျိုးစင်ပါကောင်းပြီဒါပြီတို့အားလုံးကတို့ပါကုသိုလ်ရဲ့အကုသိုလ်မျိုးတို့ကဘာလို့ရမလဲသစ္စာတည်တည်သစ္စာမတည်ရင်ကုသိုလ်ရဲ့အကုသိုလ်မျိုးဟုတ်ပါမယ်ရောနေကြတယ်ဘူးလေဟုတ်ပြီနော်ဒါကောင်းပြီအဲ့ကြတော့မမုံမနဲ့မပါလိုက်တာစဉ်းစားအလူကံပုဂ္ဂိုလ်ကနေရတဲ့ဓမ္မပါတာထားတယ်ချင်းလူတဲ့ပုဂ္ဂိုလ်ကသစ္စာတည်တယ်ညံအလူကံပုဂ္ဂိုလ်လူတဲ့လူကဝိတုကလည်းပဲအဲတဘုံနဲ့ရေဆိုမှတော့ဗျာဘယ်ကိုဆိုတိုက်တိုက်ပြီးရတဲ့တည်းဟုတ်တယ်ဗျာဟုတ်လားမေပါဠိကတအိမ်တအိမ်စင်းနဲ့စင်းကားလေးလုပ်ပြီးတော့မှရလာတာလေးနဲ့ဓမ္မိယလက်တာလို့ခေါ်တယ်ရှားပွေလာတဲ့သူဘုံအလုံးမနဲ့တန့်ရှင်းတာအဲ့ဒီတန့်ရှင်းမှုကဘုထုလေးနဲ့ဒါကြောင့်မလို့ရုပ်ပြီးလို့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ခိုက်နေရောဂီလို့အလူကံပုဂ္ဂိုလ်တွေပတ္တမစောခိုက်နေလို့ဒါတို့ကရှင်းလားအရှင်မြတ်တို့ကတရားတော်မလေးကိုချင်းချောင်းချင်းလဲဆိုရင်ပထမဆုံးထိုင်ကြည့်စားခါလာပါဗျာကိုကိုဆုံးဖြတ်ခါလာပါဘလတ်လုတ်ဆက်ချက်ဖြစ်ပြက်မဲ့မကိုက်တဲ့နေ့ဖြစ်ပြက်မမြင်တဲ့နေ့ငါကမကြည့်ညိုဘူးလို့ဆုံးဖြတ်လိုက်ရင်းရင်းကြီးဆုံးဖြတ်ခါလာပါဗျာသူများအကြည့်ညိုခံရတာပြောရတယ်ကိုကိုကိုကြည့်ညိုခံတယ်ခါလာပါဗျာရှင်းလားရှင်းပါဗျာအမြင်ဆုံးဖြစ်တာငါဒီကနေ့ဘယ်တော့ ਈ ဘယ် ਈ ဘယ်တော့ပါလို့ဒီလောက်ဆုံးဆုံးလူစွာအစုံတော့ခေါင်းနဲ့ခေါင်းနဲ့ချက်ချင်းသိမပြောပါဘူးအနည်းဆုံးတော့အဲ့ဒီအချိန်လေးတော့ရှုစိတ်ကလေးရှိတော့ပါလားရှက်စိတ်ကလေးရှိတော့ပါလားရှုစိတ်ကလေး
မရှိတော့ဘူးလားချက်စစ်ကလေးမရှိတော့ဘူးလားလင်းငါဆက်ချက်တော့လည်းဒီအစ်ပြောသွားတော့ဘာလားမြတ်တော်ပုဂ္ဂိုလ်ဖြစ်သွားတယ်ကုတ်ကုတ်ကိုအချင်းတို့ခံခဲ့သွားတာအမိဆုံးမှဖြစ်တာဘာဖြစ်ပြန်မှမမြင်လိုက်တဲ့နေ့ဆိုရင်တော့ရှင်းရှင်းတော့တခါတမလေးကတ်တဲ့ဆုံးနဲ့ကိုယ်နဲ့မတန်ဘူးလို့ပြောဘုရားအဲ့လိုဆုံးချက်ရှင်းရလို့ပြောဘူးကုတ်ကုတ်ကျန်နေဆုံးချက်ဖြစ်ပြမမြင်တဲ့နေ့တရားဓမ္မတွေကတ်ဆွန်နဲ့ကိုယ်နဲ့မတန်ဘူးလို့ဆိုကြတယ်။ငါအကျွေးတင်မှမလို့ကိုယ်ခံရတယ်။ဘောပေါက်လား။ပါပါ။အဲ့ဒါဆိုရှင်များတို့ကောင်းကောင်းကြီးကိုတောင်းပြနေ။ကိုကူရတူပီအလုပ်ကကမလို့တရားဓမ္မတွေကြည့်စမ်းကြရမှာပေါ့။မှန်ပါဗျာ။အလုပ်တော်တော်ဘောပေါက်ရလား။ဘောပေါက်ရပါဗျာ။ဒါမှဟိုတရားကြီးကိုမှချူကမ်းမချောသူရဲ့သူတန်းနဲ့ကုလိုကောင်းမှုဒါနဲ့နေ့စဉ်နဲ့အမှချစ်စမ်းလို့ရှိနေပါလားတေးပြီးတေးပြီးတော့အားလုံးကချစ်စမ်းချင်တယ်လို့မင်းကမိဘသားဟုတ်လားလာရှာတယ်သူတို့ဒီပြပြားတိတ်လည်းဆိုင်ရအောင်ပြားတဲ့တိတ်လည်းမပန့်ပေါ့အောင်ပြားတဲ့လူချင်တယ်ဖြတ်နေတာလည်းပြားချစ်စမ်းအေးအဲ့ဒါက136ချိန်မြောက်ဒီဝါကင်းမှာတရားစကားဝင်တရားအထုတ်ကြတယ်ယောဂီကုလိုဆိုပြီးအားလုံးပေါ့နော်ဒီအချိန်မှမဟုတ်ပါဘူးနော်အချိန်ချင်းတဝါတလုံးအထုတ်ကြတဲ့ယောဂီရဲ့ပထမဆုံးထိုက်လို့ပေါ့ဒီမကြီးလို့ရေသူတို့ပထမဆုံးထိုက်တော့အလူရှင်လာလာပေါ့လို့လာပါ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 လက်ရက်ခေါ်ဆရာဘူးသူကနော်သူကနော်အော်နေဆရာဘူးလို့ကိုကသာပထမဆုံးထိုက်လို့ဒီကြောင်းနဲ့ဘူးဟမ်ကြောင်းတိုင်ဘုံကြီးဖြစ်ဖို့လဲမပူနဲ့ဓမ္မကတိကအကျော်မွေးဖြစ်ဖို့လဲမပူနဲ့ဘုံကြီးကိုလည်းမပူနဲ့နာမည်ကြီးကိုလည်းမပူနဲ့အဲ့ဒါကအားလုံးဉာဏ်နေကြည့်တယ်ဉာဏ်ဆိုတာသိလားသိပါဘုရားတိုင်ပါစေရဉာဏ်စင်တာဘာလို့ဘုရားတိုင်ကိုယ်ကလုံးမဟုတ်ဘုရားတိုင်ရှင်းလားရာလူကုန်လေးပါဝါအာဏာအကုန်လုံးချက်တိုက်တိုက်တာအားလုံးကဉာဏ်နေတယ်အဓိကရှင်ရတဲ့ဒီလုံငန်းထဲမှာယောဂီတွေရဲ့နှလုံးသားထဲမှာဖြစ်ပြက်မဲတိုက်တဲ့ဖြစ်ပြက်မြင်တဲ့ဝိပဿနာဉာဏ်ဆိုတဲ့စိတ်ထူးတော်ကြီးသင်ထားနိုင်ပါကြီးရှင်းလားရှင်းပါပါအဲ့တော့ဖြစ်ပြက်မဲ့ကိုက်တဲ့အဲ့ဒီမဲ့ဆိုတဲ့စိတ်ထူးတော်တည်နိုင်ဖို့အရှင်ဉာဏ်ခန္ဓာကဓမ္မစိတ်ဖြစ်နေမှာရှင်ဉာဏ်ခန္ဓာကဓမ္မစိတ်ဖြစ်နေမှာသူကဓမ္မစိတ်ပါကိုကအာရမလုပ်လို့ခဲ့ဟုတ်တယ်လေသူကတော့ခြေကလေးပေါ်လာရင်လည်းဘာလို့ပြားမိစ္ဆာပြားအောင်လေးပေါ်လာရင်လည်းနာလေးပေါ်လာရင်လည်းသူကတော့မိစ္ဆာပြားလားလေဓမ္မကငနာတာဆိုတော့အာဓမ္မအာဓမ္မစေတနောသူအောင်ငနဲ့ပေါ်လာတာကဓမ္မငါအောင်လိုက်တာဆိုတာကအာဓမ္မဟုတ်ပြီဓမ္မနဲ့အာဓမ္မခန္ဓာကြီးကတကယ်ဓမ္မဆိုတာကပိကတ်တမုံကမှတ်တမ်းတကယ်ဓမ္မအစစ်တွေကဓမ္မပေါ်လာတာဟုတ်လားယောဂီတို့မုံရဲ့ခန္ဓာကြီးကဓမ္မစစ်တွေဖြစ်ပါတယ်ဓမ္မစရီထိုက်တဲ့ခန္ဓာကိုစိတ်စိတ်ဘူးတော့တင်နိုင်ဖို့အတွက်ခန္ဓာပေါ်မှာရောက်လို့ဘောပေါက်လားဟုတ်ပါဘူးရှင်းလားရှင်းလားအေးဒါကြောင့်မို့အဲ့ဒါကိုရည်ရွယ်ပြီးတော့မှတို့ဖြီးတော်များတင်တယ်ဆိုဖြီးတော်ဘယ်နှစ်ဆင့်ကြားဘူးအော်အဲ့လောက်ဒီဘုရားမရှာနဲ့လေရှင်ရတော့လည်းအလောက်ဒီဘုရားရဲ့တရားတော့ခက်ကုန်တာပေါ့ဘယ်နှစ်ဆင့်ကြားဘူးခုနှစ်ဆင့်ဘယ်နဲ့စလို့အဲ့ဒါတော့တာဘာမြေစိတ်စိတ်ကခုနပါဝိတုတိခုနပါတော့နာမတိအဲ့ဒီခုနစင်ကိုမကြောဘဲနဲ့စိတ်ဘူးတော့တည်လို့မရဘူးဒါပြောတာညာရှင်းလားဟေးစိတ်ကြီးဆိုတာကအပြင်းမရှိတဲ့စိတ်ကြီးကတန်တန်တော်ဘုရားရှင်းလားခုနလုံးကတည်လာတဲ့စိတ်ကြီးကဉာဏ်ဘုရားအဲ့ဒီဉာဏ်ဘုရားကိုခလေးကိုတင်နေတာဆိုတာရှင်းလားအားလုံးယောဂီတွေဘောပေါက်လားဘုရားရှင်ကြီးကဒါကိုပူဇော်တာဟုတ်ပါဘူးဘုရားရှင်ကလည်းသိစေချင်လိုက်တာတော်တော်သေးတယ်ဘုရားကောင်းတို့ဒီတရားနာခွင့်ရလို့တော့ဘာမှမသိလူစုလိုက်တာပဲလူစုလိုက်တာပဲဒါပဲပြတော့မယ်ဟုတ်ပြီနော်ကဲကောင်းပြီဒါကြောင့်မလို့ဟိုမောင်ပုံနဲ့နဲ့ပဲပါဠိတာလို့ဆိုလို့ရှင်ပထမဆုံးထိုက်သွားတဲ့အခါကျတော့ကဲမနေ့ကကြည့်လိုက်နေ့လည်ကျတော့ညကြီးကပါတည်ပြီဒါကြတော့ကုန်ပြီရှင်ရလို့အဲ့ဒါပဲခပပါလေပါဇလံတို့ကအေမေမေတုတန်အစလုပ်နေတယ်ခပပြတော့နေတယ်
အရှင်များတို့ဇလောင်းတို့ကစားကဟားလိုက်တယ်မြန်မာပြည်ကြီးဘာဟောမလဲတန်းနေတယ်ပြည့်ရနေတယ်သူတို့မသိတာကဘာလဲခန္ဓာဉာဏ်ရောသစ္စာတရားသူမသိရှင်းလားဟာဇလောင်းဝတ်တူပါလားကိုဟောရတယ်ကမရှိဘူးဟောတယ်အမလီညွတ်လည်းကတော့စမ်းမြင်လို့များအခုဘုန်းကြီးဟောနေလို့ဟောတယ်ဟောတယ်တလားတရားနာတာကြားလာအဲ့ဒီတော့ပြတော့အမေဦးလိုညာဆိုရင်အမေလေးရှင်များတို့စမ်းကြည့်လိုက်မောကုတ်စရဖျားကြီးရဲ့တရားကိုတပုတ်ခဲ့ပဲတစ်လုံးနဲ့ရှင်များကပြောသူကတတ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 နဲ့ကြလာကြမောရမင်းမဟုတ်လားဟာယေဆုနာကတိကျတော့နေတာခဲလို့ထားတဲ့ပုဂ္ဂိုလ်အများကြီးဒီမှာဒါကြောင့်ဘယ်မှာဟောဟောဘေဒီတာရောက်ရောက်ပရိသတ်ကိုလည်းတော်မှအထင်ကြီးနေအမြဲတမ်းပရိသတ်ကိုရေးစားပါရှင်လားဓမ္မစီဝိုင်းကနေအပြည့်ထွက်ပြောချင်ရပြောနေတာပရိသတ်ကိုလေးစားရရပါလေဓမ္မအကာဝါလည်းဖြစ်ပါလေတော့ပါကလားဓမ္မဝင်းကျင်လေကတော့ရှင်များတို့အန္တရာယ်လေးကင်းတယ်ဘေးလေးရှင်းတယ်ကိုသားများဖြစ်တဲ့လူငယ်လေးမှမှဆန်းဆန်းအောင်မြင်မယ်အောင်လို့ပါလားဟုတ်ပါပါဒါတော့ကြောင့်လည်းဖြစ်တယ်လေအဲ့တော့ဒီမြေကြီးကနေရွှေတည်တယ်ဆိုတော့ကကုသိုလ်ပထမဆုံးဒါကြောင့်မလို့ဝိပဿနာဉာဏ်ရဲ့ပထမဆုံးလည်းဘုန်းကြီးပြောလိုက်ပြီ။ဟုတ်ပြီနော်။ဟောအာကုတ္တပထမဆုံးကိုလည်းပြောလိုက်ပြီ။ဟောအခုပြောတာကလည်းကုတ္တပထမဆုံးပါဗျာ။ပထမဆုံးအကျိုးပြန်။အဲ့တော့ဒီပထမဆုံးကအကျိုးကုတ္တမရရင်ပါဗျာ။တတ္တမဆုံး။တတ္တမဆုံး။ဒီဘဝတော့တော့မတည်ရင်ဒုတိယဘဝတော့တော့မတည်ဘူး။ဒါကြောင့်အရိယာတာဝကမှာအရိယာ။ကျင့်စေအရိယာမှာအရိယာ။ဟုတ်လားဟဲ့။မသိခင်တော့ကကျင့်စေရည်ရသေပြီးဒုတိယပါကြတော့အရိယာပထမဆုံးချော်သွားပြီမထင်နိုင်ရှင်းလားပထမဆုံးကအကျိုးကမရရင်ပထမဆုံးကအကျိုးကုသိုလ်လည်းဒီတိုင်းနဲ့အကုသိုလ်လည်းဒီတိုင်းနဲ့လေလိုလွင့်သွားမယ်လို့တယောက်မှမယူလိုက်ဘူးရှင်းလားဘာကြောင့်လဲအဝိဇ္ဇာတဏှာမချုပ်သေးတဲ့များယောဂီတို့ဘုန်းကြီးတို့မျက်စောင်းထိုးတဲ့ကံကလေးကသာပေါ်ပေါ်ဆိုတာအားချောက်ပြောနေတာ။ဟိုရရဲ့ဘကမလေးအားလည်းဒီလို။ဒါကိုစဘောစဘောစမ။ဘာမှမလုပ်ဘူး။စကားများရင်တရားနည်းတယ်။တရားကျင့်ရင်စကားများတယ်။ယောဂီတွေစကားနည်းလားကျဲလားများလားဆိုတော့ကိုတော့ဘူးတိတယ်။ဒါကြောင့်မေးရလဲဗျာအလင်ခံမှဆိုရင်။ကဲကောင်းပြီ။ဒါပြီးတက်တဲ့ဆိုကတော့ဘာလဲမော်ဗျာ။ဟိုအလေသောကနေချက်။ငါချဲ။သူကတော့တတိယဘဝမှာစပြီးနိဗ္ဗာန်ရောက်ခြင်းအကျိုးပေးမယ်။ရှင်းလား။ဒီခါကြောင့်မလို့ခရီးပထမဦးအကျိုးပေးတဲ့ပထမဆုံးကိုဒိဋ္ဌဓမ္မဝိရဏိယကံ။ဟုတ်လားနော်။ဟောတတ္တမဆိုဒုတိယဘဝမှာအကျိုးပေးမှာကိုဥပပစ္စာဝိရဏိယကံ။ဟောဒီလေအလဲဆုံး၅ချက်ကတတိယဘဝမှာစပြီးနိဗ္ဗာန်ရောက်ခြင်းကုသိုလ်ရောအကုသိုလ်ရောဝိပဿနာဉာဏ်ရော။ဟုတ်ပြီနော်။အကျိုးပေးမှာကတော့အပ္ပရာပရိယဝိရဏိယကံ။ရှင်းလားရေငါကြောင့်မလို့တို့ဒီကုသိုလ်ပထမဆုံးမှာမက်ကုသိုလ်ပထမဆုံးထက်အောင်ကြိုးစားမြေပွားများအထုပ်ပြီးတော့မှအရိယာတာဝကမှအရိယာတို့ကျင့်စေအရိယာမှာအရိယာအစ်စ်တို့ရောက်အောင်ကြိုးစားမြေအထုပ်နဲ့ကြပါစေလို့တိုက်တွန်းရင်းနဲ့နိုင်စေပါလို့တော့ကြောင်းဆိုတာI'm gonna get it. I'm gonna get it. I'm gonna get it. I'm gonna get it.
တဲ့26ကျင်းဗျာဆောင်မြတ်နာယောဂီများပေါင်းစုတဲ့ကောင်းမှုမင်္ဂလာအနေနဲ့ဓမ္မဘုရားတို့တော်မြတ်ချက်တသိမ့်တန်မှုအားဂုံမြင့်လာရည်ပြည်နိုင်မှာဖြစ်ပါချာ